我不是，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 我不
你妈，你他妈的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 ，你他
那才差不多。就是现在这种，人家要求对的都不过。ဖြစ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့မင်းအမေက30လောက်ရောလိုက်ရသေးတယ်ကြားတယ်ကွာတုံ့မကျင်ကြတာလေအဲ့ဒါပဲအမေအလို့ရတော့ကျောင်းမဖြစ်မသွားဘူးလားဘယ်ဟုတ်မလဲကွာမင်းအမေကမင်းကိုချစ်တာကိုမင်းအဲ့ဒီလိုမှမရောဘူးဆိုရင်မင်းထောင်ကြပါလေမင်းမေပဲကြည့်ရမလဲဘာပဲဖြစ်ဖြစ်ရန်ဆိုတာမဖြစ်တာကောင်းနေကွာကိုကလှုပ်လိုက်ရလဲပဲမကောင်းဘူးကိုကခံလိုက်ရလဲမကောင်းဘူးအဲ့တော့ရာမဖြစ်ပါနဲ့
ချာကျွေးနော်ကျွန်တော်ဘာလို့အကြီးတွေပဲလုပ်တာအဲ့တော့ကျွန်တော်ရဲ့ဘွားကြီးကိုလည်းကျွန်တော်အကြီးထူထောင်နေတယ်အဲ့ထူထောင်မဲ့ကျွန်တော်ဘွားအကြီးကိုထိမ့်သိမ့်ပေးမဲ့လူတယောက်တူနေတယ်ဟာတကယ်ကိုသေးလေးရှာဖို့ကိုသေးလေးလိုမျိုးလေးဟိုကိုစဘောရုပ်ချုံလေးဘယ်သမီးရှင်မြင်ပါမလဲရှင်အဲ့ဒါအဲ့ဒါပြောလာအဲ့ဒါဟိုအဲ့ဒါဆိုလည်းနားနဲ့မနာဘွားနဲ့နာမှာဘာမှမရဘူးလေဟုတ်သမီးသမီးစောင်းပါဦးဒိမ်မာလိုက်တာဒိမ်မာလိုက်တယ်တမီးလေးအရန်လိုက်မာလားအဲ့ဒါပဲအဲ့ဒါအဲ့ဒါဟမ်မိဘရဲ့မြေတောင်အကြီးပြီးတော့သူ့ရဲ့ဘွားလည်းအကြီးရောဖြစ်အောင်မာဟမ်တန်းနဲ့တမီးလေးကသူတည်းကဟိုယူလေးကလည်းချောနေပညာလည်းတတ်တယ်ဆိုတော့ဒီမှာသူ့ကြိုက်မဲ့လူတွေဝိုင်းဝိုင်းလည်းနေပါမယ်နော်ဟောရှိတာဟောကိုသေးလေးရဲ့ဒီရွာမှာရှိတဲ့ကလာသားတွေအားလုံးကလေတမီးလေးဝိုင်းပြီးပို့နေကြတာဟွကျမတော့လေဒီရွာလူတွေတော့လုံးဝသဘောမတူနိုင်ကျမတဘောထူတာညိုသားလေးဖြစ်ရမယ်ဟိုဟိုအုပ်စဘောရုပ်ချောပေါ့နော်အဲ့ဒီလူမျိုးဘောမှာကျမတဘောထူပါတိုင်းပြခုတော့မဟုတ်သေးပါဘူးတမီးလေးကြောင်းပြီးမှာပေါ့ဟုတ်ပါဘူးဟောအဲ့ဒါလူကျင်တာအဲ့ဒါလူကျင်တာဟုတ်တယ်မလားဘောကအကြီးကြီးကိုမှန်လာရမယ်ဟဲ့အဲ့လိုအကြီးမှမအမြင့်ကြီးရောက်မှလေဟောအဲ့တော့ကျွန်တော်တခုတော့ပြောချင်တယ်ဟောလေးဟဲ့ဟဲ့ဟောမန်ဟောမန်အာမင်းမိုးလေးနဲ့ထွက်သွားတာပဲပြီပါအဲ့ကျွန်တော်လိုက်ရှာလိုက်ပါအေးတော့ကျွန်တော်စကားတော့ပြောရတာလည်းအကြီးကြီးလေအကြီးကြီးအော်အေးအကြီးကြီးဟာအမေအမေသွားဆိုအိမ်မအမေကနားဘူးမြမမျက်စိရှုပ်အဲ့တော့နားရီပိုင်းရှည်ဦးကိုရောသွားနေတာမင်းသွားတာရေးမကြည့်ဘူးဦးကိုကြီးမသမီးလေးရှိတယ်အပြိုလေးအိမ်ကိုလူပြိုလေးကသွားတော့တော်သမားဗျာဒီမှာတော့ကိုင်မှာရောက်တဲ့နေမှာသမီးတို့ပဲရှိတယ်အဲ့အော်ကရှောင်းနေရမှာဆိုလို့ရှိရင်ဘယ်ဦးမှာသွားမှာလဲမဟုတ်ဘူးဒီလူကြီးကလည်းကိုတိကိုစားပြီးသူများအင်းတော့ပြောချင်နေကြတာအခုတော့မင်းတို့တွေကတင်းကိုသွားလိုက်မကြားခဲ့တယ်ဗျာဘာပြောနေကြလဲဟာပွဲစားအသေးလေးကမင်းတို့အိမ်ကိုအဝင်အထွက်များနေတော့ဒီမှာနဲ့ပါလူလူညာလူလူမပြောရကြတယ်။ဟောအခုတော့မလို့အိမ်မှာအဲ့ဒီကောင်ငါတွေ့ခဲ့တယ်။ဟာ။ဟောဟာထိုင်တော့သွားမယ်လေ။ဒီတစ်သက်ရှာရှိတာနဲ့ထိုင်ပြီးငတ်ပြန်ပြီ။ဟုတ်ပြီ။ဟုတ်ပြီ။ဒီလိုမမြမ်းအချစ်ဆိုတာဗာနဲ့အသားတန်တူနှကန်းမှုနဲ့နှကန်းမှု။ဟိုဆိုလိုတာဗျာ။ကျွန်တော်တို့လူယူပေါက်စားရွယ်အသက်73နှစ်74နှစ်အရွယ်မှာနှကမ်းမှုရရိုးရိုးရှိတွေထွက်လာအဲ့ဒီလိုပဲအဲ့ဒီချိန်မှာလဲအချစ်ဆိုတာလေးကလည်းရိုးရိုးရှိတွေတော့ထွက်လာပြီးတော့အသက်20အစိတ်ကြတော့နှကမ်းမှုရပြိပံများတော့ကျန်လာ
အကျန်းတယ်လို့ခေါ်လို့မရဘူးလေတန်မာလာတယ်လို့ပြောရမယ်အဲ့ဒီလိုပဲအချစ်ဆိုတာလေအဲ့ဒီအချိန်ကျတော့တန်မာလာတယ်အဲတွေးခေါ်တတ်လာပြီပေါ့လေအဲဘလောက်ပဲအသက်ကြီးသွားကြီးသွားနှခမ်းမွေးဆိုတာဖြူရင်တာဖြူသွားမယ်ပြန်ဝင်ရထုံးစံမရှိတယ်လို့အချစ်ဆိုတာလေတယောက်ပြီးတယောက်တာပြောင်းရင်ပြောင်းလဲသွားမယ်ကုံဆုံးသွားတယ်ဆိုတာမရှိပါဘူးကျွန်တော်ပြောတာသဘောပေါက်လားမမြတ်မင်းဟုတ်သဘောပေါက်တယ်လို့တော့ရှိပါတယ်အဲ့ဒါလူချင်းကအဲ့ဒါပဲအဲ့ဒါပဲမမြမကြီးအဲ့တော့မမြမကြီးရေဟိုနားနဲ့မနာပွားနဲ့နာဟိုကျွန်တော်ရဲ့ပိုင်ဆိုင်တဲ့စီးစင်ဥစ္စာအကြီးကြီးကျွန်တော်ရဲ့ဘဝကြီးတစ်ခုလုံးအကြီးကြီးကိုထိမ့်သိမ့်ပေးမဲ့သူတယောက်ကိုကျွန်တော်ဟိုမမြမကြီးအဲ့ဒါဆိုရင်ကျွန်တော်တို့ပေါ့ပါလိမ့်ဘောပေါ့ပါလိမ့်ဒါနဲ့လေဟိုကျွန်တော်တတိယကိုဟိုကဒီစမ်းချစ်လားဟာဟာဗျာတော်မှာကြီးကိုလွဲတာဗျာလွဲပြီလွဲပြီမတ်တယ်ကြီးကိုလွဲတာဗျာကျွန်တော်တမီးပြောတာမဟုတ်ဘူးလားမဟုတ်ဘူးကျွန်တော်စသကားပလင်ခံတော့ကျွန်တော်အကြီးကိုစပလင်ခံတာကျွန်တော်ချစ်ကကြီးတယ်ကျွန်တော်မြတ်တာကြီးတယ်မမမေကြီးကိုကျွန်တော်ချစ်တယ်ဗျာအကြီးကိုချစ်တာရှင်းပါတာပြောလေအကြီးဗျာအကြီးဘာကြီးလဲကျွန်တော်ရှင်းထားပါဟုတ်ကျွန်တော်အကြီးပါဗျာရှင်းထားတော့မထောက်ဘူးလားပါရလိမ့်မယ်နော်ပါရအကြီးပါဗျာကျွန်တော်ထောက်ပါဟာပါထောက်နိုင်ပါဗျာဟုတ်ထောက်ဘူးလားထောက်ဘူးလားဟာဟုတ်ထောက်ဘူးလားတူလူပုတ်တက်တက်တယ်ဟာစဉ်းစားစရာဟဲ့ဟဲ့ခုလူဒီလီယောဒီမထက်ပြန်သွားဟဲ့ညီမလေးကျောင်းသွားတယ်အဲ့လူဒီလီဘယ်လန်းသွားလဲဒီဘယ်လန်းဒီဘယ်လန်းတော့ပတ်စံမရှိဘူးဆိုတော့သူမျက်ရည်ခါစားထမ်းတက်နေတဲ့ငါလူအကောင်ဘလို့လို့ရှိနိုင်မှာတော့ကွာမင်းခင်ဗျားမှာပတ်စံမရှိဘူးဆိုပေမဲ့ထရေရှိတယ်လေဗျာဟဲ့ကဒီဒီရဲ့သောက်လို့မရဘူးဒါအချိုရေးကွာတထင်းဝါကြီးကပြောထားတယ်ဟိုခါတဲ့အထိမထားဘူးတဲ့ထရေကားမရှိဘူးဆိုလေခင်ဗျားမှာထင်းချက်ရှိတယ်လေအဲ့ဒီညက်ကဟိုသူ့အလေးချိန်နဲ့အတိအကျပြန်အပ်ရတာကွာမင်းလေဘေးဖြစ်မှာဒီဘုံထင်းချက်စားပြီးတော့ကွာမင်းမူးမမမဟုတ်တယ်ဥစ္စာထင်းရစားလို့မမူမှန်လူတိုင်းသိပါတယ်ဗျာဒါပေမဲ့ထင်းရရဲ့ပေါင်းရည်လေးကတော့မူးတယ်နော်ဘယ်ဘယ်လိုလုပ်တည်တာလို့ခမည်းပစ္စကအနံ့လေးကသင်းနေတာပဲ
ขมย่าใส่มะล่ะเว้ยเนี่ยขมย่าชื่ออนันต์ถั่วนี่มาတော့ขมย่าเตมาเฉ็ดจี้ยောက်နေပြီဆိုတော့จုတ်တည်တယ်ဝင်ဝင်တော့မြို့ကလေးတကယ်အနတ်ခံကောင်းတဲ့မြို့ဟုတ်နေမြို့တဲ့အာခမย่าပဲဒီကမှာတော့ဝင်ကြီးအဲ့ဒီကတော့မသိစေဘူးဟိုးတွင်းတော့ဝင်ကြီးအမေဖြစ်သွားမယ်ဟုတ်ပါဘူးအထူးတူကြီးကြီးတာကတတိပါကြီးတော်ရင်မှာဦးစားကွဲမှာဗျာဟုတ်ပါဗျာမသိစေရပါဘူးခမย่าလည်းဒီချက်ကိုရှင်းကြိ
老雪要拉皮诺，我雪要拉皮诺，哎个，我雪的雪啦，亲爷话，着急点嘞，这拉皮烧香烟炉吧，别，我们关门楼呢，阿拉不撸烧香烟，好，看不见，别不撸啊，做不也他妈，他撸么表，对他的工作，着急，我哥有表了么？我刚开门我表了，我跟他比较急嘛，你比较烧香烟炉啊，挂，阿叔啊，关门楼呢，表。 这都三秒到你后面了，这都不包，放下，放下。你好，怎么也？你这老几辈，你上多少开的了呗？老，他吧呗啊！ 哦，他没啥兵嘛，多硬搞嘛，这里。把钱捡来。啊哈，俺这没办法，咱家里人捡哪一捡的？哈哈哈哈哈！捡回。啊，这里没包的水嘛，搞我准备去捡嘛，捡。 啊，罗汉哟，姐，哦，姐，哎，姐，你这个姐，你家的家，啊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 ，
Sali bali siri juga lah. Ada di dah. Mina marga sama tak buka. Oh dah sulai uliya tewi lagi. Hehehe. Ada kongo muda. Eh? Ada kongo muda. Tane, kira uliya bahasa kamu juga lah. Mahu bau mah. Ani demi jual jama sangat asyik. Jadi tu orang ini orang sekarang belajar apa? Aku tu bapak itu tu suka doa ni. Tiada. Temiling ani temiling. Hei, anak aku jadi pahlawan. โซ่ตมิลีเลยส่งอาตัวเชียร์นะบัวผีไปเจอวิญญาณกูนะกูว่าที่ได้เจ้ามาชีเรศีเซนีกูอุ้มไปแล้วแต่ยาวเองตัวเดียวยาเรียกลิลิลูกไก่สัตว์ต้องเขียนกูไม่รู้ยาวกูยาวไปไม่มีการเนียร์ลีไปทารุตลุนเนียร์เนียร์ละบัวที่เปล่าคิดว่าจะทำยังไงบ้าง Saya dah ini kau dah agak. Oh, dah mah tu biasa nak saya bila lu ya, bapak.
ငါလည်းပဲငါသမီးလေးကိုစတာဆွေးချင်တာပေါ့ကွာ။ဒါပေမဲ့ငါလိုလူမျိုးရဲ့သမီးကိုဘယ်သူမှစတင်ပေးချင်မှာတော့ ကျုပ်တင်ပေးမယ်ဗျာ။ဗျာ။တထေးသားကကျုပ်သမီးကိုစာတင်ပေးမယ်။ဟာလေ။အရက်သမားကစာတင်ပေးမယ်ဆိုတော့မယုံလို့လား။ကျုပ်ကငါးတန်းကိုသုံးငါပေးထားတာဆိုတော့15တန်းဗျ။15တန်း။တမီး။တမီးကလေတထေးသားစာတင်ပေးမယ်တဲ့ဗျ။ ဒီကတိပြောပါဘော။ဒါဆိုငါဒီနေ့ဒီချင်းဆက်ပြီးတော့နင်းရဲ့ဆရာဖြစ်သွားပြီ။ဆရာသမားဆိုကတော့ကတော့လေနော်။ဟုတ်တယ်ဟုတ်တယ်။ဒါဆိုနင်ကကတော့ကဲကဲသမီးကတော့နော်လေကတော့။ဟာလေ။ငါကမကတော့ကြည့်ဘူး။ဒီမကတော့ငါလည်းသိမဖြစ်ဘူး။ကတော့ပါပါလေကွာ။ကတော့ကဲကဲကတော့လေသမီးကတော့လေ။ ကိုစင်မို့ရှင်လုံလဲပါနေမလုပ်တော့ဘူးလားအိမ်မှာဆက်မရှိတော့ဘူးရှင်ငါဘာလို့လုပ်ရမှာလဲကွာအော်ဘာလုပ်ရမှာလဲကြွားထဲမှာရှိတဲ့အလုပ်တွေရှာလုပ်ပေါ့အလုပ်ကတော့ရှင်းစီကိုလာပါမလားဟွန်းဒီမိမလည်းကွာပတ်စီပတ်စီနဲ့နောက်ကြီးနေတာပဲဒီမှာအဖန်ကြီးလေးတောက်တာတော့စိတ်မရှိဘူးအမီးမရှိရတဲ့ကြားတယ်တကယ်ဟာမေးပိုက်စားတယ်ဘာချက်လဲဘာမှမချက်ဘူးဘာမှမချက်ဘူးရွာရောကောင်းပေါက်ဖ
家家来攀岩来看看呢。
ta lâu đây lùa lên thay nhẹ khác ra này ấy rồi hai đứa ngáo quá khá bị bỏ hệ rồi lấy giặt ta phải hiểu mình cứ đợi lâu nhảy lại là xem mà biết đâu là phía xem mà biết được hồ biết được nào có ba mươi giờ đấy mà tay mình đi đâu biết ế đi bộ đi con giờ đấy mình về bê tông đi luôn giờ bây giờ ufo gì thế thế mà tao đoán đi đâu đuổi ra về biết đi bộ không tay đi con ở đi bà tao lâu đã ồ xin anh ấy anh ấy nhận ngô ufo gì đó mình anh mà đi xí đấy đi anh đi xí rồi nhớ ông mà bỏ à mấy anh ấy đi con à tu sen anh mà lưu giúp anh mà là quá à biểu chơi nào này mà bỏ đó mình biểu là thế này ufo gì à ba mươi mấy cái chế độ để xin đi đó chế độ bây giờ sinh đi là này mà bỏ ha đi đánh thường là mà con quá đã lưu mua cái phao biển nào về quá mà lẽ tôi à tôi lưu mua cái bè phao biển nào ba bè phía phía à đi cả lẽ cho chỗ ta à mi lẽ lẽ thằng mình mà ngã phao dễ chi lẽ à đi rồi xin vào đấy mà lâu quá sai cái quá ba ha bảo thôi mà chúng ta mới sai làm được quá mày quá nào này quát quát nào đi à vậy là vậy là khai đại đạo มาบูชาเนี่ยไปแล้วนะไม่ว่าเรื่องอะไรถ้ามีก็ทะลุดิยิงก็ทั้งยิงไปไม่ยากหรอกสิบ่เป็นไรเนี่ยเนาะจะมาเลยน่ะมาแจ้งทั้งอยู่ข้าก็ไม่เชื่อต้องน่ะหมดอ่ะมาตอบบ่ง่อยเนี่ยโคจนอมาอีซุมมาทาบีเนี่ยว่าที่เฮาจนมาตอบดอดอ่ะว่าจะมาส่งซั้นลูกติ จม้ากูเลยดึกเข้าไปดึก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 
မဖြစ်ပါဘူးရှင်းလို့ထုတ်ပြမှာဖြစ်မမပြောပါတော့ပါဗျာကျွန်တော်တောင်းပါပါလေတော့ကျွန်တော်ဒီကပြန်သွားလို့ရှိရင်အဲ့ဒီဟိုးလေကျွန်တော်ရိုက်ခွဲပလိုက်ပါမယ်ကျွန်တော်ဆိတ်ချပါကျွန်တော်တောင်းလည်းမတောင်းတော့ကျွန်တော်ခရီးပေးပါတယ်ဟိုတို့တော့မဆိုပါနဲ့နော်ဟောရှင်းခရီးရှင်းကြည့်ရနော်နောက်တစ်ခါဒီအတိုင်းမျိုးကြားလို့ရတော့လေရှင်းတို့သားဖနဲ့သလိုအထောက်တာပြင်ထားပြီတော့အော်ဘိုးဘိုးကြီးလည်းရောက်နေတာဟုတ်ရောက်နေရတဲ့အတော်ပဲသမီးရေချုံလို့ရေရက်ခတ်ပြီနော်ဟုတ်ကဲ့ဟုတ်ကဲ့ခတ်ပြီပါပြီးလို့ရှိရင်လည်းမပြန်နဲ့အောင်ဆန်ထဲမှာပန်းအိုးတွေရွှေထားကြရှိလို့ဟုတ်ကဲ့ဆိုလည်းရေသက်ခတ်တော့လေဒီမှာရေချိုးတော့မှာကဲ။ပါလေကွာ။ကျွန်တော်ထိုင်ရင်ပြမျိုးတော့ပြေးသမှာ။ဟုတ်ပြီ။နောက်ကိုတော့ပြေးမယ်ပြေး။နောက်ကိုလို့ပြခင်ဗျာလာရတာကို။နောက်ပြင်းရဲ့ချီးပြေးမှာကို။ရောညာကြီးကမဟုတ်ဘူးလေ။နောက်ပြင်းမှာလာကစားရှိတယ်သူရှိကချီးပြေးမယ်ပြောတာ။ရုပ်ကောင်ပြေးမယ်။မရဘူးကွာ။အဲ့ဒါဆိုရင်ဒီနေ့မှာခဏထိုင်မယ်နော်။ထိုင်ထိုင်။ဟုတ်ကဲ့။နားလေးရှိတယ်။ဆုပ်ကိုဆုပ်။ဟုတ်ကဲ့။အလိုလိုနဲ့ဝါတော်ဝင်တော့တယ်ကွာ။လာလိုက်။မင်းကဝါတွင်းမှာထိုင်းရရှောင်ပြီးစက်သက်လို့စားမလို့လား။အာဘယ်ဟုတ်မှာလဲ။ဝါဝင်ဝါထွက်တာများတာ။ဟုတ်ကဲ့မင်းမမရသေးဘူးကွာ။အေးကွာ။ဆာထဲမှာရှိတဲ့မင်းကလေးတွေကလေတနစ်တနစ်ယောက်ျားလေးတွေယူလိုက်ကြတာအများကြီးပဲ။မင်းတို့ငါတို့ကြတော့မစားကောင်းတဲ့ဒီကြနေတာပဲကွာ။ဟုတ်ကဲ့ပုတ်နေလို့ဒီမှာပေါ့။ဘာကွာ။အဲ့လိုဒီမှာကျောင်းလုံးဝိုင်းမှာမပါရင်ခင်ဗျားဝင်းမပြောနဲ့။ဟုတ်ကဲ့မပြောတော့ပါဘူး။ခင်ဗျားပတ်စပ်ပိတ်တာ။ဟာဟာဟာဝက်ပါလိုက်တာကွာအဲ့လူပြောပြလိုက်လားအာမင်းတို့ပြောတာမဟုတ်ဘူးကွာပုံမှန်ငါလူဗမာငါလူဟမ်တကယ်လားဒီလားဟာဒီလားဟာဟဲ့မင်းရဲ့ခဲ့နေမြူယူခဲ့ကျွတ်ကြော်ပါယူလားဒီမှာမျက်နှာသေးချာကြည့်တော့အချွေးတောက်မဲ့ကောင်းမှုဟူးကွာဗမာမင်းကလည်းနောက်ကျလိုက်တာကွာဒီမှာတောက်ချင်လုံးလို့လေချင်းတွေတက်တက်ပြီးငယ်တိတ်တွေတက်တက်စောင့်နေတာကွာ
ငါလည်းဟိုမှာခင်လေးကိုစာတင်နေလို့နောက်ကြနေရပါကွာငါလည်းတောက်ချင်လာပါပြီအေးမင်းမာလည်းဒီဒုက္ခိတာမလေးကိုတော်တော်တန်ရောစင်ဖြစ်နေတာပဲဘာဖြစ်ဖြစ်တော့ဒါလည်းကုသိုလ်တစ်မျိုးပေါ့ကွာဟုတ်ဘူးလားဟဲ့ငါတို့ကတော့မင်းမာရှားတာကွာပိုးတဲ့ကောင်တော့ပိုးလို့ဟာငါတို့ကကောင်ရွေးနေလို့ပါကွာချင်းချင်းတူတူမွေးပြီးရောဆိုရင်တော့ပိုးမှာပိုးပိုးမှာပိုးပဲဟဲ့ကြောက်ကြရင်မို့လားယောက်ျားဆိုပြောကြချင်တာတကယ်ပြောကွာ။ဟဲ့။ငါတော့မသိပြောနေဘူး။ဘာမဲ့ဟိုအစမတန်နဲ့ထားကြပြည့်တယ်။ဟုတ်ပြီ။ဟုတ်ပါ။ဘာမှမလုပ်နဲ့။ဟဲ့။ဒီကငါတို့ကဘာပြောနေလဲ။ဥပမာကိုအုံးမလို့ကိုမပွင့်နေလေကွာ။ဟာကြောင့်။ငါစိတ်ကိုဒါမဆွတ်နဲ့မလား။ဟာဘာမဲ့။ပြက်ရရှာရင်ပြက်ရရင်ဖြစ်ကုန်လိမ့်မယ်ကွာ။ဟဲ့ငါပွား။ပြီးပစပိတ်ထားတာ။မကျင်တဲ့လို့ထားကြလဲငါပွားအောက်ရမယ်။ဟာမဲ့။ဒီမထိုင်နေတတ်မှာကွာ။ဒီကုန်းကြီးစကားကုန်းကြီးပါ။ထိုင်ဖို့ရှင်းနေရမရှိလို့ရော်ရမလားဆို။他们觉得对了我毕业考个大娃路呢参与做导演的追给了如果多幸运好啊他就去我那里幸运你的家人把这个事不搞我现在你不给钱他管理过ဘယ်လိုမလဲ။ရတော်မင်းကနိုင်ကိစ္စရှိလို့သွားမလို့။အော်။ဘယ်တော့နေမှာမို့။ဒီနေ့ပဲတင်နေသေးတယ်။တော်တော်ကောင်းတယ်။ဟုတ်တယ်ဗျာ။ယာသမားတွေတော့ရှင်းဖြစ်တဲ့နေပဲလို့။ဟာ။ဂိုင်းသမားတွေကရတာနည်းနည်းလေးပါဗျာ။ခမည်းတို့ပွဲသားတွေကများများရ။ဒါတော့ဗျာ။တို့အားနေချင်းပဲ။ဘူးနေရင်ဘယ်တူပါမလို့။ဟုတ်ပါပြီဗျာ။ဟုတ်ပါပြီ။သွားလိုက်မယ်။ရပါတယ်ရပါတယ်ဟိုပြီးခဲ့တော့ရောရွှေရောတဲ့အဆင်ပြေကွာနော်ပြီးပါရဲ့ဆရာလဲမပြေပါဘူးကွာအေးရလာလဲချင်းတော်မကြီးဘာဖြစ်ချင်းရကြိုက်သေးတယ်ပြီးရေးရလဲရှားတယ်ကွာဒီမှာဆိုတော့ပိုးအဆင်ပြေတော့ဗျာဒီကောက်ပေးတဲ့အိမ်ကအဆင်ပြေလို့တော့ဒီမှာပြရပါအားလာရတာကြာပါဘာသာကြံမလို့ကွယ်မေးပြင်းတဲ့ဒေါ်လေးနဲ့ကစီဝတ်ပစ်တာသမီးရေဘာလို့မောင်နေဖို့အတွက်ကိုနေရာတိုင်းကြီးလုပ်ပေးလိုက်ပါမယ်။ဟောပြီးတော့လေဟိုစံတပူလောက်ပို့ချလိုက်တော့ဟုတ်ကဲ့ငါကတော့လုပ်နေရှိဖို့ကြာအားလာတယ်အားနာမှာလို့ပြောထားပြီးပြေကွယ်တော့တစ်ခါလေးစားလိုက်Thank you.
Ah, ini apa? Ini apa? Ini apa? Oh, saat ini mula lagi tuan. Ini dia berdua lagi. ไม่เอ็งยินนะโซนี่วิ่งอะไรดูชอบเป็นมือเลยกว่าเป๊ะบ้างไม่ชอบวันนี้ไอ้มาชอบไม่ดูเรียนยังไอ้สิ่งอะไรหกเด็กกว่าทำไมไม่รู้ก็ตั้งเงี้ยจริงเสียอะไรไปเรื่อยสุดท้ายไม่เนี่ยไม่บอกมาพี่ออกมาสู้มาพี่มุ่งมาอะไรสิเลยไหมไอ้เราคู่ตัวเลยยาระบอกว่าตัวนี้เนี่ยวุ้ยวุ้ยเงี้ยพี่อะไรยาระบอกไม่รู้ละแกไปชอบบ้างเบียร์เบียร์นั่นเนี่ยอย่าไปชอบ
ตาวาเลยดีวามาตุ๊กเนี่ยพี่ฮะเอาเด็กกูรู้มั้งกูรู้มั้งดีวามาบาลุ่มเชนบาพี่เชนใจดาบอยู่เฮ้ยอย่าตาวาสุดกูยิ่งเนี่ยนะเอาเนี่ยกูว่ายกย้อนสุดกูรักยี่อะไรกูว่าแต่กูรักยี่เด็กกูรู้มั้งเอ๊ะชอบบอลเนี่ยเราขนาดยังไงเนี่ยพี่บอลเนี่ยกูชอบบอลใช่ตัวใช่ตัวกูเปล่าแล้วเปล่าดูบอลบอลมาเยอะสิตัวเนาะกูยังไงมั้ง ไม่ยอมมาอุ้งอ่ะแล้วไงไม่ยอมเนี่ยอันนี้ไม่ยอมที่จะเข้าใจแบบว่ามาจ้างนี่ที่เป็นสัมผัสพี่ว่าไม่ยอมมาคุณเล็กๆใจตรงอาชีพของผมตัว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 ผม
ยังยูเลยคุณเนี่ยตัวเดียวตัวรอดเดียวมาหน้าไหวว่ะขอเลยเฮ้ยขนาดขนาดตาไหวมึงยิ่งใหญ่ไปเลยเจ้าวะเนี่ยที่ทำอยู่ไม่กว่าไทยมันเจ้าวะเนี่ยโอ้ยอ่ะเจ็ดตัวใจเลยเนาะเยอะกูใจมันพูดชิบกูชิบชิบจ้าอ่ะสามวันแล้วเนี่ยเฮ้ยงามีมามีชีโร่เนี่ยน่าไปมั้งเยอะที่ชิบอะไรไม่มาตีกับวิสุโรน้องไม่มาอยู่เหรอငါမိမမရှိတော့တဲ့နောက်ပိုင်းမှာငါသူ့ကိုလွမ်းနေတဲ့အလွမ်းလေးတွေအဲ့ဒီအလွမ်းလေးတွေကိုအခုပြန်ချစ်နေရတာနဲ့ပဲကျင်းနေတာနောက်တစ်ခုရှိတာကဒုသားဖာနှစ်ယောက်ထဲတော့မနှက်မအောင်မနှဲစားနေရတဲ့နောက်ပါးစပ်တစ်ပေါက်ကိုလှုပ်ကျွေးနေပါတော့တကယ်လို့ပြောကျွေးနေမှာဆိုတော့ထပ်လိုချင်တဲ့သဘောပေါ့ဟမ်ကံကစီမံပြီးတော့လဲကုသူပေါ့ကွာဘူးရယ်လေဒီရတော့ပြောတယ်နော်ရှစ်သမီးအကြောင်းတွေကိုအကောင်လို့တတ်မှတ်ပြီးအဲ့ဒီလိုရှင်ရတာမျိုးပါစီချောင်းကောင်းပါလေကောင်းပါလေကောင်းပါလေဟုတ်ပြန်ကုသူမောင်ပြဘူးရယ်စေးရဲမဲ့သဘောကတော့ကောင်းပါဗျာကြီးကြီးကသဘောကောင်းမှုပါပဲဗျာစေးရဲနဲ့ချမ်းသာတော့အကြောင်းမဟုတ်ပါဘူးโอเคโอ้โหยไม่ได้สิจริงๆนอกตัวละโอ้ตีนั้นลาเลยมาเนาะลาเลยป่ะลาเลยป่ะเจอเราเองอ่ะอาเจียนอยู่เว้ยตะยอกแท้ก็มัดตัดไอ้อย่างเลยสุดแล้วไอ้มิวมันอะลูกทีไม่ต้องเว้ยเนี่ยอัจฉะตัวชาบาพี่โหลเนี่ยมันเนี่ยอัจฉะตัวโหลยาละดิอ๋อถ้าสุดแล้วแท้เนี่ยพี่เลยยาละเว้ยครับမင်းမသိပါဘူးကွာအချစ်နဲ့အရက်ဟာအတူတူပဲအဖာဆိုင်လို့လေဆိုင်တာဗောအချစ်နာကြတဲ့သူကအချစ်နဲ့ပဲပြန်ဖြေရတယ်အရက်နာကြတဲ့သူကလည်းအရက်နဲ့ပြန်ဖြေရတယ်တဲ့အဆူဆူတင်အဲ့နဲ့တွင်တင်ပါပြောခြင်းတနည်းခမရရည်စားလေးတစ်ခါမှမထားဘူးနဲ့ချစ်တသက်နိုင်လာဖွင့်ဟာအဲ့ဒီလူတော့မပြောပါနဲ့ကွာငါငငယ်တုန်းကတော်တော်ဖြောက်နာကွာရွာတောင်ပိုင်းကအေဂျီမနဲ့သဘောတူမျှချစ်ခဲ့ကြတာတရွာလုံးအတိမာအတိယူအပ်ဆဲဆဲဖူးစာကျဲ၍ပွဲစားရဲ့တူငစနူကဂျာကာဖြတ်တုတ်လူလဲလှုပ်၍ငုတ်တုတ်ခံရငါဘဝတရွာလုံးအတိမာအတိဟာခင်ဗျာယုတ်ကြီးလာလွမ်းပြနေဗျာဘလို့မှခံစားလို့မရဘူးဟာအေးပါအေးပါမင်းပြောတာပါနောက်တော့မင်းခံစားတက်လာမှာပါတော့ပါအောင်ဆိုတော့ကိုလေးကွာဟိုအပပပပခင်လေးလေဟေးဘာသာပြောရလဲကျုပ်တဲ့ခင်လေးကဘယ်တော့မှမဆိုးပဲကျုပ်ကခင်လေးကိုကျုပ်ရဲ့နှမလိုချစ်တာကျုပ်ကခင်လေးကိုမှထားရင်မိတာဖြူရဲ့ဗျာငါပြောတော့မဟုတ်ပါဘူးကွာဟိုရွာလေးကလူကြီးကလေမင်းနဲ့ခင်လေးနဲ့
这条路没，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 这条路没
ยกที่จอมมาได้ล่ะตะเส้นสาไปมาได้เผ็ดนั่นแหละกระทุ้มหมอเองกูว่านะกูบ่หมอหุบตาแล้วตะเส้นเอ๋บวชสวาดิเปียงแล้วอยู่โลยาบาดิตะเส้นตะเส้นญุมาเนเจตินมาไม่ใช่อูล่ะเนเจนน่ะบ่กระทุ้มหมอเองถ้าใบแม้เปียงมาเนเจตินแม้ต้องมาเนเนียเลยหุบเตยบ่ตะเส้นอ่ะเลยตะเส้นน่ะเลยที่ต้องเนี่ยลงว่าไม่ทักทายอูตีล่ะกูจิเนี่ยล่ะ นอนแน่มาจ๋าป่องนี่ตะโลเว้ยตะเซ่โหล่ะแกโหลโคท้อมมาออนี่ปิ๊อยกมาตาวินท่าแม่ซินยอตะเซ่นี่มาอยู่นี่ตะเซ่ตะเซ่บ่ได้ป่ะตะเซ่บ่ได้กูว่าเปียวไอ้ตองแล้วขันนี่เนาะป่าไปยอม ขึ้นละตีปะมั้ยส่วนนี้เนาะชิวบ้าบ้าข้าบ่เปล่าเอ้ยอารมณ์มาเลยได้แค่ ทำไมเนี่ยงาต้องมามาป้ามาเนี่ยโหลถ่ายมิชิโคตรงาชิโคบาเลยงาลูกสาวนี่อีซี้ถ่ายซ้ํามาเนี่ยจําไม่ผิดบาเลยเนาะอเมต้องมามาเด้ป้ามาเนี่ยนี่มาผิดบาเนี่ยพี่จําผิดล่ะดิเดี๋ยวกูโทรมาเลยจ่ายเลยซุพ่อมึงเยอะเลยกูต้องเยอะบ่นี่ไอ้ทุ่งมาซุก็ตุกก้าวลงนี่ทีนี่ล่ะเฮ้
ก็ลงเยอะแต่เนี่ยก็มูยูยังกับพี่ชายก็อะไรนะใส่ต่อได้หรอบ่นี่พาเขาไปอะไรให้ตัวมาดูตัวมาดูมาจ้ามาเลยมาจ้ามาเลยไม่งั้นลูกเชื่อแต่เราลูกเชื่อนะแล้วเราเต้นเต้นใจจริงจังไม่ทราบพ่อลูกมีอะไรบ้างทุกพี่ลูกเชื่อตาลูกมีอะไรจะช่วยมาคุยกันหน่อยบ้างนั่นแหละกูพาเชื่อเลยตัวมาดูพาเชื่อเลยมาแล้วตาบีนี่ทุ่มมองเลยอ๋อลูกเชื่อได้ยังไง ไอ้ก่อนลูกยงมาไม่บอกไอ้ตีน่าสามเอ็งก่อนพี่เอาพ่อพี่ลูกดีก่อนไอ้กูขอเรียนหน้าละเลยจีจ้าเนี่ยบางก็พี่ได้ปูชาเลยก่อนเลยเนี่ยกางหลุดละนี่พากางหลุดเลยฮะก่อนจะมาเนี่ยทุ่มมองเนี่ยพี่เนี่ยต้องติดลูกชิ้นก่อนจะมาไปดูดิสองมาบ่กูรอจ้ะไอ้ยาลูกเดียวก่อนจะมาเนี่ยเสกุเล็กไปเลยพี่จะทุ่มมองเนี่ยไม่บ้านเนาะแล้วไม่รับลูกพี่เอาเลยนี่ฮาลีง้อตัดตัดลูกตัดข้าวพี่แม่ก่อน你也啥病？你给上个，为什么把为什么病了？你妈的脾气还脾气好？来，我这里加病了。啊，这里那个。爸妈原来嘛，眼皮露的。爸妈眼皮了没？我没，出生露露。他爹了三年个。 爸妈，你妈呢？不在出门呢，家里留的。阿拉爸妈没见那路，眼皮他的。他那么搞的有用的。不在出门啊，这是我们搞，我是干么表达的，肯留吧？阿爸见你的时候别挂。阿你出门，这哪有挂？我不要么嘞，都牵着你那个么哩，没那有的挂。你搞那搞的，对了，亲生瓜。哦，就么，谁比来有么？没不老对起了，不拉起，俺老咱们起的好么？ 对呗，对吧？哎呀，你又离开了，山里又也比不了。不过也没到过。我看嘞，没到我不要路面了啊！你我不要路面了，也嘛的，我那他妈的。 我们就业务，还有嘞？过路没啊？肯定有人能买那套房子吧？没啦。肯定耶，过路没那过年嘛嘞？过这还是空嘛？
ကိုဆိုရင်ကခင်လေးရဲ့ဖေကကိုလိုချက်တမနဲ့ခင်လေးသဘောတူပါမှာလေအဲ့ဒါတော့ဘာမှမဟုတ်နဲ့အပြာကိုချက်ပြီးသားပါတကယ် ပါလေးနဲ့တော့ကွာဒီဘာတွေစိတ်ကူးရပြီဘာတွေရှောက်လုံနေတာလဲဟင်အာနေပြောတာလည်းငါမသိပါဘူးနေရလဲဟိုဟာလို့ဖြစ်နေပြီဘာပြီကလေးပုတ္တုတူးစကားဘူးလူစကားသူမသိသူစကားလူမသိတနာပါပြီဆိုလို့ဖြစ်နေပြီဟေးခင်ဗျာပါလေခင်းလေးကိုခွင့်နေနိုင်လားငါ60ကျော်လောက်ခွင့်နေနိုင်တာပါဟာကွာမင်းကလေဟဲ့နေပြောဩဘိုးဘာတက်သွားလဲဩအာထင်ရကြုံနေတယ်အမလေးအဲ့လိုပြောပါလားရှင်းရှင်းအာဟေးမချက်နဲ့တွတ်တွေ့
เนาะไปเลยพี่นายถ้าพี่ไม่ไปชีวิตเลยวันนี้เลยส่วนเลยงานมีแต่ทำมือตะขาตั้งขอบเลยนะพี่เลยพี่เอาเลยไปเลยพี่เอาตีไปนะตัวเป็นอะไรกันพี่นายเอาเลยใจนะเลิกเลิกเลิกเว้ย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  ปวดตาอีกก้มอีล่ะเค้าไม่เอาเปล่าปะสันหมูบ่ตะช่าดอกหมอบ่สู้ว่าน้อหลอกเหรอเนี่ยมาดุมาเลยกว่าเสียเบลอไปมาอูไปไกลอารมณ์ท้าแกอ่ะยังไม่แล้เสร็จดอกไม่สิดอกเสียบ่เนี่ยบ่รู้ชิงเฮ้ย นี่มันเสียได้ไหนงวยมันงวยนั่นแหละมาบ่กว่างวยไล่บ่ดอกไม่สิดอกเดี๋ยวดูมันตีงวยไม่ช้ากว่าดูมันตีไปเนี่ยกูงวยช้านี่ดิฮ่างั้นมาอาจารย์สิบาดกว่างาแจ่มาเลยกว่าเดี๋ยวบ่ลงเลยอ๋อมาเปาะหน้าท้องบ่กว่าเฮ้ยเอาบ่ตรงซะบ่เช็ดอยู่พอบ่กว่า妈妈，你嘛不是抓贼了，啊？怎么样？我被这个太宰了嘞！哟，把那酒席不能再吃了。哦，你不是我剥呗？剥呗？啊？怎么样？不是剥了呀？你看剥了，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 就秒的弄着没水平。我毛了，你那几万血的吧？
我不会录的，啊，那是录的，就小玩意，我也不录了，啊，听了，啊，差了啦，家里，这个还没听到的，伢子哩，俺俩那边疯了，那是俺哥叫不上那工啊，叫不录了，啊，俺俩的公路这边要塞啦，没办法，俺来这，俺没录的录不着，啊，啊，是来比较呗，啊，对了。 你说就不要了呗。哎，这个时候我差点骂的了。我等你们别再说了，你跟我妈在家里拿着两碗面。等你也加班加班，跟我白瞎的啦。我等你呢，我也做不了了，他们家里人没多少碗面。我等你在这里还真变垃圾，所以说我们需要。哦，生意吧嘞，这家小三毛。你在忙？嗯，爹，我。不对啦，爹。 他们没，他们也从来呢，过一遍就拿回来的。哦，那表姐来的不啊？他们也来的不？是吧？啊，然后他们在那表姐，啊，到了上海不是的，哎，过了后来见不起嘛，你看。他那表姐没来，没，给他，现在想起他妈，我也生气嘛。哦，都弄哪了？过来一个，这不我奶奶。哎，阿拉屋里家呢？他都过来，比如说看个呀，喏，你家里过来过不了。 抽奖抽奖，抽奖！谁能抽到呗？抽快抽！我们大卫去了一挂。啊，包南京啊，那么干，干啥没？干啥能上麻烦？标准呗。哦，大卫去的瓜。哎，这就别演了，我咋这么帮到他挂？ 啊，他们骗人，我骗人，我还骂那个别人了，没有，我也在帮忙，帮忙了吧？没有，没有。别吵了。别，我这一，俺哥一路，全部变路了，真的没有，就搞了他们没来。背到了水里头的，我要别喊的时候，都要找的，但冤枉了，没冤了就说不说。他不叫了，喂喂喂。 他们比我要的，马西，那个，那不，啥呀？老余，他刚回国。 老魏，别来！以后，老魏，老魏，大妈的！二老妹，你说的就，那你说的就对多少？你不是还比我？啊，那我没那问题。你才就，你就这样吧，好不？啊？那还我一家了啊？还我一家？ 到啥都可怜好美了，我看他妈还骗那边包脸了，好干没？都赔我赚的米是也就多少钱嘛？啊，我都赔奶了，你说就变了啥了？你个大半夜的，他妈都啥买？骗他妈的！他赔他妈不赔，他赔我还赔一点点了了。赔一点点不是这么多钱吗？都搞，他妈把我咋的？他都赔他的嘛不？赔没赔？你说就是可我了，我还弄没了，都没有变的呀。你这是你爸妈有啊？他妈，他妈那个他妈妈的。 干啥了？没，他这个叫的啦。没钱不？你跑跑那么叫呢？这他妈是他们爹，你母女没说起来了，他爸。好，好家伙，你妈我哥叫哥们带你吧，这哥们别把心的。不是，你老你，没，没他们也是搞这家酒，没说他们也想过来没咯？没他爸爸出来话，我们他爸不都没？
你要是没找我，不留我听的，那你又不在乎。没找我，路上的工作听到了，找我的时候，叫你呀。 我不是说过啊，不是你背他，我背的多久哦？哎，讲你表弟，不是你多少年了？过来，路上都有了。好的，多少年没生意了哇？等到路边的时候，我背来了，我在别的那看了哇。哎，那里去？背我不是不生路的路，不是嘛些？那哪去哇？你要别怎么嘛？ 什么嘞？俺没别人，没不知道为谁啊。明天是啥么事？哎，别的了，那叫你别别的，叫你跑了，你。啊，兄弟，那路吧，不是说就一万来元。我没好点呗。啊，也罢嘞，不是说就带一万来吧。一万咯。 这多少钱嘛？我要的，他包一点不都行了吗？啊，是啊，来呀！你那边的那价格，穷人也不要。你看那光啊，俺们好像便宜嘛。我就是这个样，还是，俺那电八万了嘛。不是嘛？我有要路钱，今朝刘江那我也背来了。我都忙着叫电锯他了，这一万弄泥巴嘞，今朝就得办的。没下来过，现在男人没有生意，家没下子没有。 啊啊！啊啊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 
ดีแล้วล่ะมาเอ๊ะเดี๋ยวอูเทียรุโลเสี่ยงดีบ่แก่ดีเลยฮ่าก้องบ่ฮ่าตาดุตาดุกูตะเน่กูคิดเลยเดี๋ยวกูว่านี่มาโหชั่วตัวเลยกูได้ดีเปียนมะล่ะดิฮ่าเราจะตลอดจาหนีอยู่เว้ยเราจะจุ้ยก็แล้วมะเนาะเอ๊ะๆไล่ตัว Yeah.
你要不就在这走。你这天非得搞那个来客家。来，
ไม่เปลี่ยนตัวกันยาชีสุดาลูกแต่กาลีก็เลยพ่อพัฒน์เกิดเอาโน้บีโร่แต่กาลีก็เป็นยังไงก็ต้องเงินเลยนะคงยิ่งรู้บ่ได้บ้างงาบาดีแล้วเขาเป็นผู้เก่งเนี่ยเนี่ยอะไรงาบาดีแล้วเนี่ยมาตัวเราไม่ได้ยาสุดาลูกกังวลจู่ลงเงินเลยจะเนี่ยลีบ้า เราไปไม่ต้องเชื่อมาก่อนเนี่ยพี่ชาวบ้านสิมีกงเจียมีอาเจนชาวกาจูบอาเจนไม่เลี้ยวจัดเชนใครยังพิบว่าเจนที่บอกว่ามาตีลงไปน้องบอกว่าลูกยังพิจารณาธรรมะอยู่ตัวจัดเชนสิมันนั่นจัดเชนไอ้ปู่สุรากะมีอาเกย์เจนเนี่ย สุดสวยข้างยาเจนุพิจารณาไม่รับเสียอยู่ในตัวได้ยาบ้าเสียที่เสียสามีก็ทีนี้กูจะเต้นลงมาต้องระวังอยู่เชื่อเดียวที่ไม่ไหวเสียที่ไม่ไหวเฮ้ยตาดีตาลีอ่ะมึงยังบอกอะไร เดี๋ยวเราดีมุ่งมาบ่าวว่าเราเคลียร์บ่มาอ่าเดี๋ยวข้าเสียมาไปดูเบลว่าเคลียร์บ่มาชิเนียร์ของเราทุกคนพักกันแค่ไม่ตัดเจ้าก่อนก่อนเนาะตู้เสื้อชาลุยาเนี่ยคือที่มันเจ้าก่อนเจ้าข้ามาเลยพูดเลยคุณจะรู้ว่าไม่ได้อามาเสียอย่างนี้你好，三姨，别走，你出来。三姨，三姨，快快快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 ，
没弄着，没弄着，别没得了，哎，没弄着，别没得了，哎，没弄着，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 没得了，哎
Come on!
没过，这么慢也得倒霉。哎，没看没了。给，你拿路牌。